Yeah, the media, the channel, the Facebook page, the account, ma, go you pop your arm, you come and be well. Peace. Who is so mad, Shinny? I don't know. Oh, yeah. Me body, yeah, Jesus, who are. The shanty, ma, ba, la, so, oh. Ti, doare, ti, lady. ကလေးလေးတယောက်ရဲ့အမြင်ကိုကျွန်တော်ရေးဖွဲ့ထားတာပါဒီတစ်ချင်းကကျွန်တော်မြန်မာလေးရုံများတွေအတွက်ကျွန်တော်ရေးပေးထားတာပါကျွန်တော်နဲ့တူဒတ်တာမယ်လိုဒီဝိုင်းရေးပေးထားပါတယ်အခုကျွန်တော်တို့ဘလက်ဘတ်ဘန်နဲ့ဆိုမှာပါအော်ရီဂျင်နယ်ကိုတော့ကျွန်တော်ကဟိုကျွန်တော်ရဲ့လက်ထက်မှန်ကီးယားတိခတ်ပေးထားတာဒီနေ့ချော်ပြီးမှာတော့ကျွန်တော်တို့ဒီဝိုင်းနဲ့ချော်ပြီးမှာဖြစ်ပါတယ် ကျိုးသားလေတော့ကမွန်မကျိုးသားလေတော့မိဘတိုင်းသားသမီးတွေကိုဖြစ်စေချင်တာအဆင့်တင့်မကောင်းမြတ်တကောင်းရညွန့်လက်ဒါတွေကကျင့်ဝတ်စန့်ခြင်းခြင်းနဲ့စိတ်တွေဖြစ်သင့်မဖြစ်သင့်စဉ်းစားရင်ငါရင်ထဲကခံစားချက်ကိုပွင့်လက်မနဲ့တိုင်းအိတ်ရလာလာနှိုးတာကောဘာလို့မှတ်လဲစာအုပ်လေးဖွင့်ဖက်ရမှာတောင်မှပြင်းတဲ့ငါတို့အတွက်မြင်ချက်ပြုတ်လျှော့ဖို့ကျွေးမွေးပြူစုမိကြိုက်တဲ့လူကိုမေးကြည့်အ
era le me ku ra tu do khmyar lou da phat akai da phat ma a de ja nga do mya sait kaup pi so ma lou tan ma kain da thamin yai the chein sia tai sa o le ma phou tu do twa me pyan pi ba lou pe ma do be ram ma phit se ya ma chou sa mya na twa lan ma nat tan dai ko pyo ne sa de nau sa oh ya ma chou da ni do come on ma chou da ni do ja o a a o ta chin le ne ma a me ya yin win ngwe ga po nwe thwe de lo ri cha tha de sa kaung taw phwe rwe po la min ji pe ya thamin si san shwe le man go mi ba ma la chou mai mai chou mai mai chou mai mai a taw thong than sa rwe le chou mai mai ka ga ma be yan nai be yan nai be hey hey era min bo wa ya sa a tha ya tha be a lo mat ti ya ga bya rwe mat ya so chei twe mi ba yin ne ba rwe shi ma le twa sa da tai ma le tu rwe ya nalon da yin myauk lo nyet chi lo ya yin နာမြစ်တာနဲ့နာတွေကထွက်ကြလာလေပဲတတိုင်းလိုရှေ့မှာကာထာအနှိုင်းမဲ့ရင်ခွင်တုံပြန်ဖို့ကြိုးစားဘဝကိုပြင်ဆင်အောင်မြင်မှုတစ်ခုတိုင်းအတွက်သတို့ပေးတဲ့အပြုံးတွေကစုငါဘယ်တော့မှမရှုံးသေးရဘူးဘယ်တော့မှမဖြစ်စေရမှာရှုံးစားမြင်တဲ့ကလမ်းမနာတန်တိုင်းကိုပြုံးနေစားတဲ့နောက်ဆက်အောင် Yeah မချိုးသာနေတော့ Come on မချိုးသာနေတော့ဘာမှမဟုတ်ပါအနမ်းဝင်တွေရည်ကြည့်ပါအောင်စကြဝဠာတတိုက်လုံးကျဲတွေအားလုံးရှုံးပါမြင်ဘောကနမ်းမွင့်တွေကျွန်တော်နဲ့စူးစမ်းပြီးလိုက်ဆိုကြည့်ပါငါပါမြင်ဘောကနမ်းမွင့်တွေရည်ကြည့်ပါအောင်စကြဝဠာတတိုက်လုံးကျဲတွေအားလုံးရှုံးပါမြင်ဘောကနမ်းမွင့်တွေရည်ကြည့်ပါအောင်စကြဝဠာတတိုက်လုံးကျဲတွေအားလုံးရှုံးပါမြင်ဘောကနမ်းမွင့်တွေရည်ကြည့်ပါအောင်စကြဝဠာတတိုက်လုံးကျဲတွေအားလုံးရှုံးပါမြင်ဘောကနမ်းမွင့်တွေရည်ကြည့်ပါအောင်စကြဝဠာတတိုက်လုံးစာမျက်နှာတွေ့လှမ်းမနဲ့ပြန်တိုင်းကိုပြုံးနေစတဲ့နှုတ်ဆက်အိုးငါကြိုးစားနေတော့ yeah ဘယ်တော့မှဖြစ်စေရမှာစုံစာမျက်နှာတွေ့လှမ်းမနဲ့ပြန်တိုင်းကိုပြုံးနေစတဲ့နှုတ်ဆက်အိုးငါကြိုးစားနေတော့
ုံးကျေးဇူးများတင်ပါခင်ဗျာ။ဒီကနေ့ယောင်းဘယ်မှာမှတင်ဆက်ပြတာပြမှာမဟုတ်တဲ့ကျွန်တော်ရဲ့အမှုပညာလှူရှားမှုတွေကိုအာစီလူ YouTube Channel ကနေပြီးတော့ဖြော်ပြတင်ဆက်သွားပါမယ်။ဒါကြောင့်မလို့ Subscribe လုပ်ထားဖို့မမေ့ပါနဲ့။ Peace